ပြနေချေရှိရလို့ကိုကိုကိုအမြဲတင်ခဲ့တယ်။ကျွန်တော်မလုံနိုင်လောက်ဘူးလို့တင်ခဲ့တယ်။ပြနေချေတွေကိုကျွန်မအိမ်မက်မက်နေခဲ့ရတယ်။အခုကျွန်မယုံပြီ။အခုကျွန်တော်လုံနိုင်နေဆိုတာယုံပြီ။ပြနေချေတွေကိုအခုယုံကြည်သားပြီ။တင်လုံအပ်နေတဲ့နိုင်ငံတကာစစ်မြေပညာရေးကိုတင့်တင့်နဲ့ငွေကြေးပမာဏနဲ့သိယူနိုင်ပါပြီ။အခုကျွန်တော်ဘဝအောင်ဆရာဖြစ်နိုင်ချေနဲ့ပြည့်နေပြီလေ။ FEMA Education ပညာရေးဖြင့်ပုံမကောင်းမှုနဲ့ဘဝများစီတို့